လာကြနေပါဗျာကာလောကဇလန်းတွေကိုတင်ဆက်ပေးရတော့မယ့်အချိန်ရောက်ရှိလာပြန်ပါပြီဒီနေ့မှာတော့ဘဝချားကမေမေမိတာဆိုတဲ့ပရလောကဖြစ်ရမှန်ဇလန်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဘဝချားကမေမေမိတာအရာလေးတိုင်းဇလန်းမျိုးနဲ့အတွင်းမှာရွာလေးတွေမှာဒီအဖြစ်ပြက်ကဖြစ်ပွားခဲ့တာစကားပွဲသားပွဲပွဲသားလုပ်ငန်းနဲ့တက်မိုးရောင်ပြုနေရတဲ့တော်တည်တည်တယောက်မနဲ့အစောဆုံးထွက်တဲ့ထော်လာကြီးဒေသခေါ်ဂွန်နှောင်းကိုဆောင်နေပါတယ်သူဆောင်နေတဲ့နေရာလေးကဗာလေးရွာရဲ့ဒေသုံးသူတွေစုပေါင်းမှုနဲ့ရှိတဲ့မစလီကုန်းတင်းတိုင်းရှိကတာယိုလေးမှာပါဒီနေရာလေးကမြို့ကိုသွားကျင်တဲ့အဆင်ပြေအခြားရွာတွေကိုသွားကျင်တဲ့အဆင်ပြေနိုင်တဲ့စုရွက်ကလေးပါလမ်းကတော့ကျင်းတာမို့လို့စကားတွေပဲပဲတင်ကျင်နေဆိုရင်မနဲ့အစောဆုံးနှစ်နာရီသုံးနာရီလောက်မှာသွားဆောင်တင်ရပြီးတော့လူစီးသက်သက်ဆိုရင်မနေ့၄နိုင်၅နိုင်တော့မှစောင့်ပြီးစီးကြရပါတယ်။အဲ့ဒီတင်းငန်းကြီးဟာတကားမှလည်းအချောက်လှန့်ရဲ့လို့ခက်ကြမ်းကြမ်းကိုမရှိခဲ့တာပါ။အများတွေတော်တော်လာလာလို့ရင်ကြောင်းလန့်စိတ်ရဲ့လို့လည်းမရှိတော့ပဲအလေးအထလို့ဖြစ်နေကြပါပြီ။ဒါကြောင့်မနေ့၄နိုင်ခွဲလောက်ကိုဒေါ်တီတီတယောက်တည်းရက်ဆောင်တွေကိုဆုံးဖြတ်လိုက်တာပါ။ထွက်လာတော့ကတော့ဒါကြီးနဲ့စပားတင်ဖို့အတူလာတာဖြစ်ပေမဲ့လမ်းရောက်မှအင်ပြန်ရမယ့်လုပ်ကိစ္စတစ်ခုပေါ်လာလို့တားတော့မှကိုရွာပြန်လွှတ်လိုက်ရတယ်။အမေကြောက်တယ်ဖြစ်ပါမလား။ဖြစ်ပါလေတားရဲ့တားတာအမေမာတာမမိနဲ့ဒီချာချာလုပ်ပြီးမြမလေးတို့နဲ့ပဲဘာကနေဆောင်တော့အမေစပားတင်ပြီးပို့ပြရနဲ့လိုက်ခဲ့မယ်ဆက်ကြီးကြီးနဲ့ထွက်သွားတဲ့တားကြီးရဲ့နောက်ကျောကိုမျက်စိအစုံကြည့်နေပြီးမှဒေါ်စီတီပြောင်းလိုက်မိပါတယ်ဒီလောက်ကမိသားစု၃ယောက်ဒိုးတူပေါင်းမှလုပ်ကန်ကြတဲ့အလုပ်မို့လို့တားသမီးတွေကလည်းအားကိုးနေရပြီဖြစ်တဲ့ဒေါ်စီတီတို့မှစောင်းနေတောင်းနေရုံမကပူရှံကြတဲ့မိသားစုလည်းဖြစ်နေပါတယ်စပားတင်းတော်နေနဲ့အတော်ကြာအောင်ရဲဆောင်နေပေမဲ့ဒီနေ့မှထူးထူးခြားခြားလူတယောက်စားနှစ်ယောက်စားဖြတ်သွားတာကလွဲလို့ကိုယ်တိုင်ကိုယ်နှောင်းကိုမဆောင်နေရတဲ့သူခိုင်းလို့ရှိမနေခဲ့ပါဘူးတယောက်တည်းချက်ကြည့်ရင်စိတ်ထင်းမှာတော့နည်းနည်းတော့တမျိုးဖြစ်လာပါတယ်ဒါရုပ်ဘက်ကိုလှမ်းကြည့်နေတဲ့အချိန်မှာပဲနှောင်းလားစီကနေအတန်တကူကြားလိုက်မိပါတယ်ချက်ကနေလှည့်ကြည့်လိုက်တဲ့အခါမှာတော့ကလေးမလေးတယောက်ကိုတွေ့ပါတယ်အန်တီကားဆောင်နေရလားအေးဟုတ်ပါတယ်သမီးရဲ့ဒါနဲ့သမီးကရောတယောက်ထဲလားဘယ်သွားမလို့လဲအဖော်လေးကမပါချင်ဟုတ်ကဲ့တမီးတယောက်ထဲပါပဲအဖော်လေးမပါဘူးကလေးမလေးနဲ့ရက်စကားပြောနေတဲ့အချိန်ကြမှာလူကြီးကလည်းတိုက်လာလို့လို့နဲ့ပတ်ဝန်းကျင်တစ်ခုလုံးချမ်းစိတ်နေပါလေကောင်းမလေးကလည်းအသက်20ကျော်ရေလောက်သာရှိအောင်မှာပါကလေးမလေးပုံစံကကျမကြီးလေးအားနည်းနေတဲ့ပုံလေးပါငွန်းကလေးရက်နေပြီးတော့လက်ကလေးပိုက်လို့စကားပြောနေပုံလေးကိုကြည့်ပြီးဘာလို့တနာမှန်တည်တနာနေမိပါလဲတမီးကဘယ်ရောက်ကိုသွားမှာတော့တမီးကအဟာသာကိုသွားမှာပါမဟာသာဆိုတာကမစလီကုန်းပတ်ချလေရောကမဟုတ်တော့နည်းနည်းလေးလမ်းမှသိတယ်ဒေါ်တီတီတယောက်တည်းကိုသမီးရွယ်လေးမို့ကိုချင်းစာရင်းနဲ့မေးမြန်းပြီးအတွေ့အထိကချက်ချလေးနေပါတယ်မဟာသာဆိုနှမ်းတဲ့တမီးရဲ့မနဲ့ဝင်လို့မှသွားတာမဟုတ်ဘူးအဖေမပါတော့အန်ဒီကစိုးရင်လို့ပြောတာပါဩရပါတယ်အန်ဒီတမီးကမဟာသာမှာအင်းရှိရတယ်အင်းကိုပြန်မလို့ပါဇွန်မှာလဲအမေမွေးကစားကလေးလေးထားခဲ့ရတော့အမြန်ပြန်မှဖြစ်မှာ။ဩသူခင်ဗျာတနာကြပါလား။ဘာကိစ္စများအရေးကြီးလို့ညကြီးမင်းကြီးအစောကြီးတော့ရမှာပါလိမ့်လေ။ဒါပေမဲ့တားမနေတော့ပါဘူး။ဒီလမ်းနဲ့ဒီလမ်းနဲ့ရွာကလူတွေဖို့မှာကတော့နေကြပါလေဆိုပြီးတွေးလိုက်မိပါတယ်။အေးသမီးရဲ့ဒါဆိုလဲတော့လေ။အနေဒီကနေကြည့်နေပြင်မယ်နော်။အဲ့လိုပြောလိုက်ပြင်မယ်။ကောင်းမလေးရရက်ပြီးခုခုပြောချင်ပုံနဲ့ဆက်ကြည့်နေခဲ့ပါဒီမှာဝယ်မရဲ့ပုံစံလေးနဲ့ခတ်တူတူလေးပြောပါတယ်။တမီးအိမ်မြန်ပြန်ရမယ်။နောက်လျှောက်ရအောင်မှာဝေးကြည့်လို့လေ။ဒါပေမဲ့တမီးမှာဖဏမရှိလို့အန်တီအန်တီမမကအပူပိုင်းငါလို့ရမလား။ဒီကန်းဒီစုရက်ကကိုတန်ရနေရမလို့ထဲသေးလို့ဖဏတဲ့လို့ပါတတ်ပါတယ်။ကိုကလည်းဖဏတဲ့မဟုတ်တော့အပူမပါပဲမဲ့ကလေးမလေးကတကယ်ကိုဖြူးဖြူးမနှုတ်လေးမလို့သူ့ချောက်လေးတွေကိုငုံချီလိုက်မိပါတယ်။ထူးဆန်းတာကိုသတိထားသွားမိတာကသူလမ်းလျှောက်ခဲ့ရတယ်ဆိုပေမဲ့သူ့ချောက်မှာဟုတ်နေညကြေးတွေစစ်မှကပ်နေကြပါဘာနဲ့မပါတာပဲရှိရပါဘောငါကလည်းဗားတွေတွေးနေပါလေလူလူသားလုံးနဲ့သူ့ခင်ဗျာခြေောက်ကျင်းနေတော့မှပဲသမီးတွေဖနှက်တော့ဘုံပါဘူးကွယ်အန်ဒီဖနှက်လေးကစီးသွားတော့နော်ပါတော့အန်ဒီကခဏလေးကုန်တော့ဟိုင်းစပါးတင်ပြီးလိုက်သွားမှဆိုတော့ဖနှက်စီးနေကြမလို့ယူသွားနော်ဆိုပြီးချုပ်ပေးလိုက်ပါဖနှက်လေးကဝယ်ထားတာမှတစ်ပတ်လောက်ပဲရှိသေးတယ်ဂဒီပါဖနှက်ကိုတဲချိုးမှာကြောက်ပွင့်လေးကတ်ထားတဲ့ခရှင်ပုံစံလေးပါပဲဒါပေမဲ့ဘဲဘက်မှာစားထက်တဲ့တောင်းနဲ့ညှိသွားလို့တဲချိုးဘော်ကချက်ကလေးတွေပြုတ်နေတာကလွဲလို့အားလုံးကောင်းပါကလေးမလေးကလည်းချီးစွပ်ပါအန်တီမဟာသာရောက်ရင်သမီးတို့အိမ်ဝင်လဲပါနော်ကလေးမလေးက
Biar bi, pernah sini yo, kau nak yang lain? Pernah pelanai bi, sebari tu ni bar. Kau nak orang tengah suni bi, sebari bi, kalmane kudu ni jamu lo. Lima lagi, deh cak, mana usah abah. Lima lagi, ya cibi, nasi kah tu ni jamu le. Tapi tadi aku kau macamai bi me, tu ni mana tadi aku mahata yang ini ni bar. Pernah aku biar ni pipa me, suruh cang ni bi ni mawa. Jadi deh cak macamai bi me. จะอยู่กูเลยมันไม่เล่นนะจ้องคลิปมาดีกูเขาไม่ดีละเป็นยังไม่ดีคือตัวมันแต่เนี่ยเว้ยคลิปมาดีก็ตัวที่ที่กูนุ๊กสาบีสั่งยิ้มไปยังสิบก็มองเนี่ยกูตัวกูจับกูตัวไปดีแล้วเนี่ยเนี่ยเราจะอะไรขามามาหาตาหูตัวกูจ้องผ่านอะไรไปมาหาตาเรามาเนี่ยตัวที่ที่ยังว่าทางกูตัวบีไปบุ้งมือดีก็บุบะแต่มีเงินเราอีกยี่สิบกว่ามันจะซื้อกูตัวมาลูกทัดเลยมาสร้างเชื้อสูงออกมา งามเลยลูกจงว่าลาบิรันเนี่ยป้ามาร้องที่เบลล่าสาวมาเสียหน้าดิวเพราะว่าเนี่ยมันน่าสุดท้อท้าบีลูซี่เจ้าคนนั้นเลยเลิกใจเลยมาสิ่งนั้นเราต้องลงเงินนี่เองก็แค่งาไปเลยแต่มาหาตาก็กลับมาเลี้ยวที่ที่อาชิมิบาดีจังหวะเองเราต้องมันน่าชอบไหนเรามาบ้างอามาดีลาระโดเวจังหวะที่ดมีดีนายเยลเลมุลูกูโลกเป็นยังไงล่ะแต่ละคู่เว้ยมันน่าพงศิษย์สงกัดอ่ะกูโลกเป็นขนาดยังไงล่ะอะไรกู สมัติเงี้ยเหรอแม่เนี่ยเอเดอร์กูไปตัวก่อที่มาไปสาสุลูแต่ข้าเนี่ยมามาดีดูตามีอะไรแค่แล้วตรงมามาช่วยเราอีกมั้งลูกนายกูได้แค่ยาไปซาตอบีจะข้าสมีเพื่อชาลาบุลีจีมาเลยตัวที่ดีกว่าสบายไปซะไปซะสัวอารมณ์ก็ยังไม่ได้มีนิจพินิจบ้างเช่นเดียวกับชาลาบุลียังไม่สบายยังกูเลยเสียงอ่ะอะไรเด็กคนนี้ชุดฮาราบุกูอะไรอยู่ เฮ้ตุ้มีไม่ใช่พนักงานดูแลด่ะจริงๆหัวใจไม่ดีอ่ะอะไรไม่ดีพนักงานเลยเจ้าเปลี่ยวเนี่ยโอ้ถ้าสมมติพนักงานอะไรได้กำมาเลยเลยนายอยู่ด่ารุ่นนี้มาหัวมาบอกมีอะไรที่กำมาเลยกูมีก็เป็นด้วยจริงๆนะฮะปารุ่นนั่งกี่ตุ้มีอะไรกูมีเปลี่ยนเงินนี่ละตามีเนี่ยสักอะไรกำมีอยู่มีเสียงมาจีก็เป็นเบี้ยวอ่ะมาจีพนักงานจะมาลุยมาที่พนักงานเลยนะเนี่ยตุ้มีเราชีบี ไปที่พนักงานเลยไม่รู้เลยไปที่ห้องมาโมโหกูทุกอย่างเลยจ้ะน้องท่านเนี่ยตัวที่ดีกันเลยที่พนักงานเลยจ้องเปลี่ยนได้เลยป่ะเฮ้ยไม่ดีงานเราไม่ดีหูไหมมาขนาดไรก็ว่าละพนักงานเราเลยก็มาดีกว่ามาไม่มีเดี๋ยวมึงรักสูบีขอตัวไปอีกสิ่งหนึ่งอ่ะยิ่งรู้ดีกว่าพนักงานเลยคงไม่ดีมาเท่านั้นแต่ผมก็ได้เด็กขามาแล้วคลิปมาดีก็โกงมีพ่อหนี้เนี่ยส่งมาชาร์ว่าตุ๊กลีลีก็เลยส่งตัวไป ตัวก็ไม่ว่าจะมาส่งมาสิว่าตัวคลีลีเอเตมูเรสุดาเลยที่มีตัวชาวบ้านนี่มันพ่อหนูตาพ่อเสียชีวิตใช่ไหมตัวมือยังเนี่ยส่งมาอย่างนั้นลูกในยุคนี้เนี่ยนี่จะทำสิ่งกูมาเพื่อนจะช่วยยาวันแล้วจังคลีลีกูมีเงินส่งเนี่ยหาตาที่แล้วชอบเบนเนี่ยคลีมาเลียมีความมีดักรู้ในยุคจ้าก้าวไปเจ้าเจ้าคงดูอยู่เนี่ยคลีมาเลียเขาอย่างมึงอ่ะเจ้าบาดีสุดท้องลูกนี่บาร์เลย